everything that is going to happen over the next 2 weeks, as well as make sure that it's all accessible on the cloud, and when we have things spoken in English, it's translated to Burmese. So တော့တောက်လျှောက်လုပ်မဲ့ဟာတွေအကုန်လုံးတော့ဗီဒီယိုရိုက်ချပါမယ်တဲ့ဘာလို့ဆိုတော့အကုန်လုံးကိုတော့မှတ်တမ်းအနေနဲ့ပေါ့နော်ပြီးတော့ဘာသာပြန်တဲ့ဟာတွေကိုအကုန်လုံးမှတ်တမ်းယူထားခြင်းလို့ပါ So this, as we've already said, is our Geoscience Without Borders presentation. Geoscience. How many people have heard of Geoscience Without Borders? ဒါအခု presentation ဒီ project ကပေါ့ Geoscientists Without Boarders ဆိုတဲ့အဖွဲ့ကလောက်တာပေါ့နော်ဆိုတော့ဘယ်နှစ်ဦးလောက်ကဒီ Geoscientists Without Boarders ဆိုတဲ့နာမည်ကိုကြားဖို့ပါတယ်တဲ့ So nobody? One? Two. Three. Oh, three. That's good. So Geoscientists Without Borders. It has a mission. It's from the SEG, the Society for Exploration Geophysics, and it's basically to support humanitarian application of geoscience knowledge and technology around the world. So သူမှဒီ Geoscientists Without Borders ရဲ့ mission ပေါ့ impact တွေရှိတာပေါ့နော်သူ impact တွေကကြတော့ဒီလူသားချင်းစာနာမှုနဲ့ပတ်သက်ပြီးတော့ထောက်ကူပြုဖို့ရယ်ပြီးတော့ဘာနဲ့ထောက်ကူပြုမလဲဆိုတော့ဒီ geoscience ပေါ့ဒီဘူမိသိပ္ပံလားဆိုမှာနော်ဘူမိသိပ္ပံနဲ့ဘူမိသိပ္ပံရဲ့ဒီရှိနေတဲ့နည်းပညာဘုဒ္ဓတာတွေအသုံးချပြီးတော့ကမ္ဘာအဝန်းမှာရှိတဲ့လိုအပ်နေတဲ့နေရာတွေကိုလူသားချင်းစာနာမှုအကူအညီပေးနိုင်ရေးဆိုတဲ့ရည်မှန်းချက်တစ်ရပ်ပါပါတယ် So it funds projects that benefit communities, and it looks for regions that are in need, like Mon State and having water stress villages, and it concentrates on developing liaisons between between academics and the people who are in the particular country. So နောက်တစ်ခုကကြတော့ဒီရှိနေတဲ့ခက်ခဲပေါ့နော်ခက်ခဲဖြစ်နေတဲ့နေရာဒေသတွေကိုတော့ဗာလဲဆိုတော့အဓိကဖြစ်ဖန်ငွေပေးရေးပေါ့နော်ရန်ပုံငွေချပေးရေးဒါအဲ့ဒါဘာပြောရလဲဆိုတော့ဒီအဓိကတော့ဒီရှိနေတဲ့ပညာရပ်တွေသင်ကြားထားပညာရပ်တွေနဲ့တကယ်လက်တွေ့ဖြစ်နေတဲ့ပြဿနာတွေကိုဘယ်လိုသူတို့နှစ်ခုချိတ်ဆက်ပြီးတော့ဘယ်လိုဖြေရှင်းလို့ရမယ်နည်းလမ်းတွေကိုဟိုပေါ်ဆောင်ပေးဖို့အထောက်အကူပြုတဲ့ဥစ္စာချက်ဖြစ်ပါတယ် So this is a large project. We have been working on it for probably over a year, and it involves many people and many institutions. Let me just tell you who everybody is. My name is Doug Oldenburg. I'm a professor at the University of British Columbia. I am the director of what's called the Geophysical Inversion Facility. How many people know or have heard about inversion? And the project တစ်ခုပေါ့နော်ဒီသင်တန်းတစ်ခုဖြစ်မြောက်ရေးအတွက်ကိုပေါ့တစ်နှစ်လောက်ကိုသူတို့ဒီအဖွဲ့ပေါ့သူတို့ပါနေတဲ့လူတွေကစုပြီးတော့သူတို့လောက်ရတာပေါ့နော်ဘာသင်မယ်ဘယ်လိုလောက်ရမလဲဆိုတဲ့ဟာမျိုးတွေလောက်ရတဲ့ခါကျတော့သူကတော့တူပါတယ်ပေါ့သူကကျတော့ professor ဖြစ်ပါတယ် Dr. Doug Oldenburg ပါသူကတော့ University of British Columbia တက္ကသိုလ်ကဥစ္စာတယောက်ဖြစ်ပါတယ်သူ director for geophysical inversion ကိုဘယ်နှယောက်သိပြီးသားလဲတဲ့ inversion ဆိုတဲ့စကားလုံးကိုတဲ့ကျွန်တော်မြန်မာလိုပြန်မယ်ဆိုရင်တော့ခုပြောင်းခြင်းပေါ့ဗါတယ်ခုဘယ်လိုလဲတော့ inversion ဆိုတဲ့စကားလုံးသိလားတဲ့ဒီထက်ဘယ်နှယောက်သိလဲ Nobody raised hands? သိတဲ့လက်ထောင်ပြီးပြောပေးပါတဲ့ Well, after 2 weeks, you'll know something about inversion. ဆိုတော့ဒီနှစ်ပတ်ကြာသွားပြီးနောက်ပိုင်းမှာတော့ inversion ကဘာလဲဆိုတော့သိသွားပါလိမ့်မယ်တဲ့ The next person on here is Kevin Fan. Kevin's over here. You know Kevin from previous year, and he is the reason that this whole project has got forward. Kevin spent 6 months here working with you on a CUSO project and did a first pass at working with DC resistivity here and realized that there is more benefit that could be obtained by coming back, having a bigger group, having better equipment, and retraining. So that is the reason that
that were here. So နောက်တစ်ယောက်ကတော့ Kevin Fan ပါ Kevin Fan ကတော့သိပြီးသားလူတွေအများကြီးရှိမှာပါသူနဲ့အလုပ်တွဲလုပ်ထားတာဆိုတော့လေဒီမှာသူ6လလောက်ကြာခဲ့တယ်လွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကဆိုတော့ဒီမှာလုပ်ခဲ့တဲ့ခါကျတော့ခုနဟိုရှင်းပြသွားတယ်ဆရာဦးနိုင်ရှင်းပြသွားတဲ့ channel DC resistivity လားအဲ့ဒါနဲ့ပတ်သက်ပြီးတော့သူအဲ့ဒါကို6လလုပ်ခဲ့တဲ့ခါကျတော့သူအဲ့တော့ကကျတော့ဒီမှာသင်တန်းပေးခဲ့တယ် Kuso International နဲ့ပတ်သက်ပြီးတော့လက်တွဲပြီးတော့လုပ်ခဲ့တယ်အဲ့ကနေတစ်စင်ရလာတဲ့ဒီမှာခက်ခဲတွေဘယ်လိုရှိလဲဆိုတာသူ့အနေနဲ့သူကဒီသင်တန်းဖြစ်မြောက်ရေးရဲ့ reason တစ်ခုပေါ့နော်အကြောင်းပြချက်တစ်ခုပါသူပြန်လာတယ်ပိုကောင်းတဲ့စက်ပစ္စည်းတွေနဲ့နီးပညာနဲ့ပြန်လာတယ်ပိုတက်ကျွမ်းတဲ့ပညာရှင်တွေနဲ့ပြန်လာပြီးတော့ဒီလိုပိုများတဲ့လူတွေကိုပြန် train ပေးနိုင်တယ်ဒီလိုပြန်လုပ်ပေးနိုင်တယ်ဆိုတာလည်းသူ့ကြောင့်ဖြစ်ပါတယ်တဲ့ Mike Maxwell is from Golder Geophysics. It's Max. Here. He flies. So Max is our equipment guy and a geophysicist who knows how to use geophysical equipment to acquire data and to answer important problems. So he is going to be the prime person who really is going to be training you on how to acquire data and what the field techniques are and how to use the Siscal instrument. So ဒီသူကကျတော့ Maxwell ပေါ့နော် Michael Maxwell ကသူကကျတော့ဒီ instrument နဲ့ပတ်သက်ပြီးတော့အဓိကကြားတဲ့လူပေါ့သူကအဲ့ဒါကို guide လုပ်မှာပေါ့နော်တေချာသူသင်မဲ့အရာဖြစ်ပါတယ်လူဖြစ်ပါတယ်ပြီးတော့သူဘာလဲဆိုတော့ feed တွေသွားမယ် data တွေဘယ်လိုကောက်ရမလဲ data တွေဘယ်လိုယူပြီးတော့ဘယ်လိုမျိုး set ကိုဘယ်လိုမျိုးထိပ်ပြီးဘယ်လိုသုံးရမလဲဆိုတဲ့ဟာကိုပေါ့သူကသင်ကြားသွားမှာဖြစ်ပါတယ်အဓိကပုဂ္ဂိုလ်ကသူပေါ့နော် Devin Cowan is here in Myanmar, but he is totally sick. He's got a very bad stomach flu or stomach something, and he is flat out in bed. But he is a geophysicist. He works with me at UBC, and he is knowledgeable about geophysical processing and in particular the notebooks that I'm going to be talking to you about and the development of open source resources. So သူကကြတော့ Devin Cowan ပေါ့သူကတော့ဒီကိုရောက်နေပါပဲ Devin ကတော့သူကလည်းဟိုဘူမိယူပပညာရှင်ပါပဲခုနဟို Mr Maxwell နဲ့အတူတူအဲ့လိုပုံစံပါပဲပေါ့နော်သူကကြတော့ဗာလဲဆိုတော့အဓိကဒီ notebook နဲ့ပတ်သက်ပြီးတော့ဘယ်လိုလောက်ရမလဲဘယ်လို taking notes လောက်ရမလဲဆိုတဲ့ဟာလေးပေါ့နော်အဲ့ဒါကိုသူအဓိကထားပြီးသင်မှာဖြစ်ပါတယ်သူကတော့လောလောဆယ်နေမကောင်းနေဘူးအဲ့ရလဲနေပါတယ်ဝမ်းပြတ်ထားတယ်သူကအဲ့ဒါကြောင့်မို့လို့သူကနည်းနည်းအနားယူနေရပါတယ်ဟုတ် Soggy Kang was at UBC. He's currently a postdoc at Stanford University. Postdoc. The software that you're going to be using for inversion has primarily been developed by Soggy. There's another, a bigger team that's involved, but Soggy has been the main person for doing the forward modeling and simulation algorithms. So သူကကြတော့Soki Kang ဖြစ်ပါတယ်သူကကြတော့ Stanford University မှာရှိနေတာပေါ့နော်သူကကြတော့research နဲ့ပတ်သက်ပြီးဘယ်လိုပြောမလဲဟို Dr. Boy လားနော် PhD ကိုလုပ်နေတဲ့လူကြောက်ပေါ့သူကကြတော့ Candidate okay so what else No he did his PhD he's a postdoctoral fellow I don't think he knows the word for postdoc What? A research I don't think he can translate postdoc He's a researcher researcher ပေါ့သူတည်တနာပညာရှင်ပေါ့ No not candidate Candidate မဟုတ်ဘူးလေ graduate and now researcher သူဘွဲရပြီသူ PhD ရပြီသူ has his PhD and now he's at a university Stanford University at Stanford and Lindsay Heggie is a prime person in the development of our open source resources and for development of our websites as well as being an important scientist in developing a lot of the software that you will see today. So ဒီနေ့တွေ့ရမယ့်ဟို software နဲ့ပတ်သက်ပြီးတော့သူ open resource ပေါ့ open source လို့ပြောမယ်ဆိုဘယ်လိုပြောရမလဲမသိဘူးကျွန်တော်တော့ So Lindsay ဥပမာဆို Facebook sorry ဥပမာဆိုဒီ website တွေကိုတင်တာတယ်အဲ့လိုမျိုးပေါ့ဟိုရှင်းရှင်းပြောရင်ဒီစာအုပ်နဲ့မဟုတ်ဘဲနဲ့အဲ့လိုဟို
ဒီနီလန်းနဲ့လေ့လာလို့ရတဲ့နီလန်းနေနဲ့ပတ်သက်တဲ့လူပေါ့နော်ဒီ Sony King ရော Lansing Hack ရောတူတူပဲသူတို့တွေကအဲ့ open source နဲ့ပတ်သက်ပြီးတော့ prime ဆိုတော့ဒီအဓိကကြားတဲ့လူတွေဖြစ်တယ်ပေါ့နော်သူကအဲ့အဓိကဒီ website တွေကို update လုပ်တာတွေပါတယ်ဆိုတော့သူကအကုန်လုံးလုပ်ပေးရတာဖြစ်ပါတယ် Lindsay is at the University of Berkeley, California, and she is involved with the Jupyter project, and you will be seeing many Jupyter notebooks throughout this next 2 weeks to help you learn and to help you process the data. So data တွေဘယ်လို process လုပ်ရမလဲဆိုသူသင်သွားမယ်သူက Jupyter project မှာလုပ်တဲ့အခါကျတော့နောက်တောက်လျှောက် Jupyter နဲ့ပတ်သက်တဲ့စာအုပ်တွေတွေ့ရပါလိမ့်မယ်တဲ့သူကနှစ်ပတ်ပြီးတဲ့နောက်မှာရောက်မှာပေါ့နော် So that's who we are. This is a very remarkable team. These are very, very good people. Everybody has worked really hard to try to put together a course that is going to be really useful for you. So တကယ်ကိုအသုံးတည့်မဲ့သင်တန်းတစ်ခုကိုဖြစ်မြတ်အောင်တကယ်ကိုလုပ်ခဲ့တဲ့စူးစမ်းပန်းစားလုပ်ခဲ့တဲ့လူတွေဖြစ်ပါတယ်တကယ်လဲလူအရန်ကိုကောင်းမွန်တဲ့လူတွေဖြစ်ပါတယ်သူတို့တွေကအကုန်လုံးစူးစမ်းပြီးတော့ဒီသင်တန်းဖြစ်မြတ်အောင်သူတို့တေချာကိုဟိုဘယ်လိုမလဲစီမံပြီးတော့စီစဉ်ထားတဲ့လူတွေဖြစ်ပါတယ်ပေါ့ So that's who we are. I want to take 5 minutes now and find out who you are. So what we're going to do is I'm going to go to everybody in this room, and there's somebody has a camera. Where's the guy with the camera? Yeah, that one. Yeah. We're going to take your picture, and then I want you to tell me your name and what you do and why you are attending the course or what you hope to learn from this course. So သူတို့ရဲ့အဖွဲ့ဝင်တွေအကုန်လုံးမိတ်ဆက်ပေးပြီးသွားတဲ့နောက်ပိုင်းမှာပေါ့နော်ဒီအခန်းထဲမှာရှိနေတဲ့ပုံကိုယ်တွေနဲ့လည်းသူသိချင်ပါတယ်တဲ့သူကတယောက်ချင်းစီသွားပါမယ်သွားတဲ့ခါကျရင်ဓာတ်ပုံရိုက်ပါမယ်ဒီလူရဲ့ဓာတ်ပုံပေါ့နော်ဓာတ်ပုံရိုက်မယ်ဗီဒီယိုလေးရိုက်မယ်နှစ်ခုစုံရိုက်မှာပေါ့သူကအဓိကဘာကိုပြောစီချင်လဲဆိုတော့ကိုယ့်ရဲ့နာမည်ရယ်ကိုဘာလုပ်တယ်လဲကိုယ့်ရဲ့အလုပ်ပေါ့နော်ကိုယ့်ရဲ့အလုပ်ကိုင်းနောက်တစ်ခုကဘာကြောက်ဒီသင်တန်းကိုတက်ရတယ်လဲဆိုတော့မေးခွန်းရယ်အဲ့သုံးခုကိုပြောပြပါတဲ့မြန်မာလိုပြောပြပါကျွန်တော်အင်္ဂလိပ်လိုပြန်ဘာသာပြန်ပြပါမယ်အင်္ဂလိပ်လိုပြောတတ်တယ်ဆိုတော့ပြောပါကျွန်တော်တာရော So you'll take a photo of this one. Okay, so I want you to tell me your name and what do you do? Oh, and what do you hope to learn?
Groundwater investigation is very important of my so I am interested in there is when I did this book, so I want to know how from the groundwater investigation. Yeah, just your name.